sia no yin sa ni ma tu ba jai le so wa le nga ma ti ma na sa so lo di tin jo le ne be a sin ni ma ba ไอ้กองไล่ตากว่าฮะงาบ่รู้เลาะอ่ะเลยไอ้มาเยอะอย่าชื่ออะไรยောက်เนี่ยสุงาเสิกติลุบไปลุบอ่ะเลยไม่ผิดหรอกอ้าวกูช่วยอย่าเลยจี้ไล่ตากว่าฮะอะบ่าวดิอะผิดเป็ดดิเปียวๆไล่งาบ่ผิดล่ะฮะผิดได้บ่สิอ่ะมะเนซาเซ็นทิ้งผิดพี่สิอ่ะนวยเซ็นแก่ไล่တော့เนาะสิอ่ะ เออเนี่ยอินชูเปลี่ยนပြီးတော့အဲ့ခံရတယ်လို့ဖြစ်နေပြ။ရပါတယ်ဆရာ။ဆရာညာအေးရကုန်လာနောက်ကြတယ်။ဆရာနေရောကောင်းရ။ကောင်းပါလေဗျ။ကျွန်တော်ဖွေရပိုင်းနေမှာဒိဋ္ဌံပီတွေများတော့အေးရကုန်ချင်နောက်ကြနေရဗျ။ဟုတ်။ဆရာညာအပြင်ထွက်သေးလား။ဘာဖြစ်လို့လဲ။ညာကျွန်တော်တကားခွန်းနဲ့ကြားလို့ပါဆရာ။ ဟုတ်တယ်ဗျကျွန်တော်ကရဘက်တွေဆိုလို့ရှိရင်ဒိဋ္ဌံပီတွေစိတ်ပြီးသွားရင်ညောင်ပညာပြီး channel ကိုလမ်းဆင်းလျှောက်တယ်၄ခေါင်းလူတန်းနေရှူတယ်ဗျကျွန်တော်ကတော့လေအိတ်ပြီဆိုတရေးပဲဦးចောင်းသားဘွားတွေတော့ညနေတိဘရောမှမနေဘူးဆရာရဲ့တငယ်ချင်းတွေစာကြက်နေတယ်ကျွန်တော်အိတ်ပြီပဲဆရာရဲ့အရာကြီးဒီနေ့အပြင်သွားဆရာရှိသေးလားဗျကျွန်တော်ကတော့အဲ့ဒီနေ့ချင်းထားတာဆိုတော့အလုတ်ခန်းကိုဆော့ဆော့သွားရမယ်ခင်ဗျအဲ့ဒါကိုအဲ့ဝင်မကြေသလိုဖြစ်နေတာ အားနာလိုက်တာဗျအခုတောင်မှအရာရှိစီစီပြီးလို့ဒီမနက်စာကိုစားရတာဗျဆရာကျွန်တော်ကိုအဲ့တယ်လို့တက်မှတ်တော့ကျွန်တော်စိတ်မကောင်းဘူးဗျကျွန်တော်ကတော့ဆရာကိုညီကိုအရင်လိုခင်တာဗျညီကိုဆိုတာတယောက်အခက်ခဲကိုတယောက်ကကိုညီဖြည့်ရှင်းပေးရတယ်ဆရာအခုညီလိုရင်ပြောတော့ကျွန်တော်အတက်နိုင်ဆုံးကိုညီပေးမယ်ဆရာ ကျေးဇူးတင်ပါတယ်ဗျာနော်ကဲရရှိကျွန်တော်လောက်ခံသွားတော့မယ်နော်ဟာဆရာတော့လုံးရမြည်ဗျာညီကိုချင်းကိုလည်းအဲ့လိုတွေပြောစရာမလိုပါဘူးဗျဟိုငါသွားပြီဟဲ့လို့ပြောရင်ရပါပြီဆရာရဲ့ရရှိရရည်စရာလည်းပြောတတ်တယ်နော်ကဲငါသွားပြီဟဲ့ ဒီကောင်ဘာလို့တော့ကတာအခန်းတစ်ခုလုံးအမောင်းချတာတစ်ခုခုတော့တစ်ခုခုပဲဟင်းစောစောဟိုဟိုနီဘာလို့တပင်းနေချနေရလဲငါကဟိုရဲစမ်းလိုက်လို့ရှိရင်ငါနေကြဟာ ဘာလို့အခုချိန်ကြီးမလာသေးရလဲငါလည်းမသိဘူးနောက်ကိုနေရတော့ချက်ပြီးပါရှင်းနိုင်တာဖြစ်မယ်တဲ့တို့ဒီနားမှာဆန်းတော့ခံလို့ရ
我要加吧。我批评了。哎呀，罗，你努力帮忙努力，姑娘心里啊，自家表面上。我有点不偏心的，拉住你一下。姑，你努力。自家表面上没买，很少会给。我听了，都不干，现在都热闹。好了，歇歇了，歇完你就买了，看你了吧。 你老婆比我还大嘞，是不？也许变不了别人的主意。你看老家那样啊，啊，比变多了啦。不对吧？啊，比变多了是，我老实嘛吧。老实说呢，变多了没有七八十块，就是你那身体没劲，老不行。你妈的啥人物啊？你妈的出来了。 谁啊？谁啊？别回来了！这弄年龄大多少岁啊？年龄啥？八十以上的。这弄别特别变回来了，谁啊？谁啊？年龄才回来了呗？谁啊？怎么家伙说？谁啊？一穷年龄的。哪里一穷嘛？ 三年比了表，三年要报表，那啥话不呀？这那一千是咯，哎，我提前拿我。三年没得多少，这多少呀？没有，多少家比了些？嗯，这那有有搞搞多少呀？表？是啊，有个，这那弟弟用的这多多少表？这那让托人来，托人拿了些？俺那多少表？俺那面拿了我。那么，去年多少让这老拿呢？ 白骨去年冬天，不露你们都有那些。亚西，啥呢？啥不爱了？爸妈来么啥都是些。这那年里啥都没啥了呀？这那这天不是生产期了，不是生产了？ OK 吧，姐，我今朝来大理三庙前头来挨着嘛，姐。
เสียอสินบีเยล่ะผมอตันน่ะจีเนี่ยออดันจ้ะเราจนเราย้ายออกเสิบปูตัวอ่ะคันเนี่ยมาตะคู่คู่เนี่ยผิดนี่มะล่ะลูกเสียปู่ซันออจีอ่ะเวทนาตะคู่คู่ขันษาเนี่ยอ่ะตัวเว้ยเสียญาบัดดิเอี้ยเป็ดอ่ะมะลงเนี่ยดูดิห่มเตยเว้ยจนญาบัดดิไอ้เหมือนเปล่า ตะซงเดียวก็จนเราล้วนมุ่นนี่ตะโลเว้ยจนเราขันษาเนี่ยฮะจนเราใส่ดิโอเลยจนเราทิ้งมันหันขึ้นเนี่ยเปียจนเราอถิ่นเนาะเสียเดียวแล้วหนีตาจาลงเนี่ยดูดิเย็นนี้มาเดียวแล้วหนีตาสอใส่ดิเฉาจ้านี่โลนี่มั้ยอูเสียมีตาซุเนี่ยเปลี่ยนไปหนีจี้บาจนเราหมีตาซุไม่ใช่กูเปียจนเราอุตะลงตะกองจั่วเลยอ๋อ เสียเสียเจ้าเจ้าเราคุณเราอกุญแจต้องเสียชิโลครับพามาเลยเปียเปียวเลยจนเราหมีตาสุอ่ะยังคงพยาอุลาบ่เด้โหไอ้ห่าเจ้าดีคงขอได้โหพี่รอตู้มาหมีตาสุแลป่าเลยเสียเฮ้โหเสียตูโลเนี่ยอดุๆหนีจี้ไล่ป่ะเสียแลเสียไปเปียงเลยผิดตัวอ๋อเสียบ่เลยเปียเสียเลยจนเราเดียวแท้นี่ล่ะจาหนีเลยหมีตาจาหนีบ่พี่จนเนาะได้มั้ยโหจนเราดอยหมีตาสุรอดีมาเต้บ่ขึ้นอยู่ไปบ่เนาะเสีย ยาบาเลยยาชีเยอะเลยเว้ยยาชีจนเราพยายามมาอดีตแทนไปดีเสียชีโลตั้วไล่ออกมาเนาะโอเคป่ะเสีย ตะยากงตังกากงเนี่ยบ่าวิสาเนี่ยพุทธโกอ้อมมาเนี่ยตาขุนตาจ๋อครูเราทุกข์ฤอจี้ยောက်นี่ไปบ่าตาโหลอาจารย์ตะเดมปู่ราเลยจาเลยบ่าเนี่ยอายุเนมาไม่ส่งด้วยอ่ะเลยจาเลยไปบ่าตาโหปิดท่าล่ะยะบ่าอะคุณหนูตาโหปิดท่าลงชิงตาอะยังอ้างเลยไป อคุณตาทุกข์ฤอจี้ยောက်นี่ไปตามจุลนไล่มีแต่อภิเษกคู่ตัวกูตาตาวนอยู่ภิเษกไปย่าတော့มูဖြစ်နေ
ตาเอ้พ้องกันนี่แหละเน่งดีล่ะไม่ติดบ่าวอบ่าเอ้ตาเอ้ไส้ติโอแหละตาไม่ทิ้งชุบเลยตาတော့ทุกข์ดิอจี้หยอกอยู่แล้วอัชเสร็จดิก้วร่มมาเนี่ยดูอบ่าเอ้ตาอจายปิดมาท่าบาเนี่ยตาอจาแดเมียนแดดิพ่นดูอเมียนซงตาอเปลี่ยนแกไปบ่าวอบ่าเอ้แค่นี้แหละอเจ๋ยเว้ยเนาะไอ้เชี่ยแหละตะโบก้องเลยโตยดีไอ้มาตะเยเนี่ยเราหนาไปแล้วฉะนั้นเรายังคงพยายามไล่พวกไปมาเลยโตยลาเลยลาลาท่านอย่าเลยจิไล่ด่ากูเองဟုတ်တယ်တော်ရဲ့ဟိုအတော်အေးစီးနားလို့ရအောင်ကျွန်တော်ဒီကိုခေါ်လိုက်တာဒါနဲ့အတော်လမ်းကြီးမှအဆင်ပြေရလားမရောက်ဘူးတဲ့နေရာဆိုလို့လေဒီလိုပဲမင်းမြန်မီလာတာပေါ့ကွယ်ဟောဒါနဲ့သမီးလေးရောရန်ကုန်သွားတယ်တော်ရဲ့ဟိုသူပြန်လာလို့ရှင်အတော်တို့ရန်ကုန်ဖျားဖို့လိုက်ဖို့ပြီးမယ်တဲ့မတွေ့တာကြာလို့မေးကြည့်တာပါကွယ်ဟောဒါနဲ့သူဘယ်လောက်ကြာမှာလဲတရရဲ့နေရာလို့တော့ပြောတာပဲတော်ရဲ့ဒါနဲ့မင်းကသူချစ်တယ်လားဟုတ်ပါတော့ရေကျွန်တော်ကလေသူ့ရဲ့တငယ်ချင်းပါဗျာသမီးလေးကရည်စားများလို့မေးကြည့်တာပါကွယ်ဆရာပြန်လာပြီလားဆရာဟိုဒါကျွန်တော်ပြောတယ်ကျွန်တော်ရဲ့ဧည့်သည်လေသူရတာဝမ်းသာပါတယ်ကွယ်ကောင်းလေအတော်တို့လာတာအရှင်းမကြိုက်ဘူးလားမသိဘူးကွယ်ဆရာကတဘောကောင်းပါလေတော်ရဲ့ဟိုကျမ်းမိုင်မကောင်းလားဟိုအတော်တို့ဘာမှအားနာကြရမလို့နော်ဒီမှာအေးအေးဆေးဆေးလွတ်လွတ်လပ်လပ်နေလို့ရပါလေတော်ရဲ့ဒီမိသားစုကိုမြင်ရတာငါစိတ်တွေဘယ်လိုဖြစ်လဲငိုချင်းတို့လိုရည်ချင်းတို့อันนี้ปะทั้นเสร็จแล้วปานี่ลูกอ่ะมาเลยมาพ่อมีอะไรให้เฮ้ยใส่ๆเฮ้ยคลีโหนี่เอามาซ่อนผิดนี่ป่ะมาตุ๊สนาผีซี้ไปเลยบ่าดออเมจุตะเหมะฐานะกุตุติฆากุตุบาวนะกุตุต
တမီးလေးအတွက်အမေမျှဝေပါလေအားလုံးကြကြသမျှအမျှရောမှုကြပါဆုံးတော့ဟာဒီဖြစ်ကုန်တာလဲကွယ်ဆရာပြောတဲ့အတိုင်းပဲဆုံးသွားတဲ့အတော်သမီးကဆရာဝင်ဘူးလားဒါဆိုအတော်သမီးကတကယ်မရှိတော့ဘူးပေါ့ဟုတ်တယ်တော့ဆရာဆရာဆရာတရရလာကျွန်တော်ဘာဖြစ်သွားလဲဗျာဆရာအိမ်မှာလူတယောက်တည်သွားတယ်ဆရာဗျာဆရာအိမ်မှာဖြစ်သွားတာဆိုဆရာနဲ့ပတ်သက်နေမှာကျွန်တော်မန်တိုင်းပြောပြပေးပါဆရာကျွန်တော်ဘာပြောရမှာလဲဗျာမိဖြူဆိုတဲ့အပြော်မယ်လေးတယောက်ကြောင့်ပါဆရာကျွန်တော်ဒီကိုလာခဲ့တာတာဝန်နဲ့လာခဲ့တာပါဆရာဆရာနဲ့ကျွန်တော်လမ်းခွဲပြီးတော့ဆရာပြောတဲ့အတိုင်းကျွန်တော်ຢာရုတိုးပြီးရန်ကုန်ကမှုကင်းရဲတပ်ဖွဲ့မှာကျွန်တော်တာဝန်ကျခဲ့တယ်ဆရာတနေ့အဲ့ဒီအပြော်မယ်ကတတိယတောင်နဲ့အတူနေခဲ့ကြတယ်ပြီးတော့အဲ့ဒီတတိယကိုဆေးခတ်ပြီးတော့တမိုးရှိရဲ့ပစ္စည်းရဲ့အားလုံးယူသွားတယ်ကန်ဆိုးကျင်တော့သူခတ်တဲ့ဆေးကပမာဏများပြီးတော့အဲ့ဒီတတိယကတီးသွားတယ်အဲ့ရောလူတက်မှုခုံးမှုနှစ်ခုမြောက်သွားတာပေါ့ဒီမှုကိုကျွန်တော်တာဝန်ယူရတယ်ဆရာတရားခဏနောက်ကိုလန်ရင်းနဲ့တရားခဏဟာဆရာအိမ်ထဲမှာကြောက်သွားခဲ့တယ်ဆရာအဲ့ဒါကြောင့်ကျွန်တော်ဆရာရင်ရောက်လာခဲ့တာဆရာကျွန်တော်အမှန်တိုင်းဝန်ခံပေးပါကျွန်တော်အမှန်တိုင်းဝန်ခံပါတော့မယ်ဗျာဒီနေ့ကျွန်တော်ညစာထွက်ဝင်ဟေးเฮ้ยไม่ดูเลยเฮ้ยนี่บาลงอ่ะนี่ได้ဝင်တော့อ่ะอ๋อเนี่ยไม่ไปต้อนดิดีแบ็ดต้อนอ่ะดิโอ้โหดีแบ็ดแล่มาอ่าไม่รู้ดิตัวชิงได้ขนาดไหนทุบกันဒီဘက်ပြောတာဒီဘက်ပြောလားငါနေလိုက်တယ်ကွာဒီဘက်ဒီချန်တကားကြီးပြွင့်ဒီဘက်ဝင်လာအောင်ဟေးမင်းဘယ်သူလဲမောမလေးကြီးကျမတောင်းပန်ပါလေသူကကျမကိုလိမ့်တက်နေချလို့ပါမကြည့်တဲ့ကွာကျေးဇူးတင်လိုက်တာအကိုရေကျေးဇူးတင်မှုမလုပ်ဘူးမင်းအခုငါချန်နေရဆက်သွားတော့ကွာအဲ့လိုတော့မလုပ်ပါနဲ့အကိုရေသူတို့လက်ထဲကိုရောက်သွားတယ်ကျမသိမှာကျမတို့ဒီမှာတညလောက်တော့တဲခွင့်ပြုပါကွယ်။မဖြစ်နိုင်ပါကွာ။မင်းလည်းခုအန်ရရဲ့ကင်းနေပြီလေ။ဒီမှာငါယောက်ျားလေးပြောက်ထဲနေတာ။မင်းကမင်းကလေး။မင်းနဲ့ကလည်းမယောက်ထဲအတူတူလို့ဘယ်လိုဖြစ်မှာလဲ။တော်တော်တော်မင်းပြန်တော့။အဲ့လိုတော့မလို့ပါနဲ့ကွယ်။ကျမဒုက္ခတယ်ပါ။ကျမကိုပူနေပါ။ကျမမသေးချင်သေးဘူး။ကျမတန်ငယ်ငယ်လေးရှိပါသေးတယ်။ကျမအရန်ကြောက်နေလို့ပါ။အခုလည်းကျမယုံပါလေ။လူသက်တစ်ချောင်းဆိုတာကဲကောင်းပါလေကွယ်။ကျမအခုညီမနောက်ကုန်တော့ကတော့နေပြောအေးမော်လေးမင်းပြောသလိုပဲလူအသက်တစ်ချောင်းကဲရတော့မှာပေါ့ဒီမှာအခန်းနှစ်ခန်းပဲရှိရဲ့အခန်းမင်းတစ်ခန်းယူငါတစ်ခန်းယူထားမယ်မင်းခန်းမင်းချက်ချလာကြားလားအာနှစ်ထုပ်စားနေတဲ့ဥစ္စာ။ဒီညတော့သူ့တစ်ထုပ်ကြည့်ရအောင်。
没这边没啥的，没啦。要着我啥没？太。你啥了嘛？你跑的？这这都出来了，都是你带乌鸦啦。这这都啊哩，都这都出来了，这都你带出来的。啊，没呀，没骗你呢，我。骗你啥不？啊，可都把骗你了的呀。不对嘛？都这都一样的呀，你呀。没呀，来瓜，啥人来小表的？有啥嘛骗啥？你没啥啥啥啥，拿白啥？啥也不还记呢嘛？记录。啊，你要找到我们队的门口里呗。你讲嘛哩啊？没么讲嘛好个啦。都那个来来的同学吧，都有单子收到，好个好办个啦。有个哩啊，他那个嘛收了没？他用不着么皮肤个，他得查没？哦，明天不哩啊，那都都偏到么话哩？他伢问你没表达呗？我来留点线索，一查呗，搞嘛嘞？今年啊，俺们这老家的老老人说了，俺表叔伢皮啊，俺盼着伢们。看来我把他留着。什么路骗你来嘞？这妈也哭了不少，什么追我呀？这妈我的下子，就是也没把握，就是也累吧。没把握着。好，别骗你，这下子。什么可恶啦！哈，多在玩玩，没啊，小娃娃没电了，来，多多多，多玩，没电了，多。什么骗你啦哩？俺老板看看弟弟，是啊，这妈也接触什么路？是我这妈接触什么路哩？这妈要家这个爱心为你嘛，表白你啊，求你别信，是啊，谁的路来什么？
ဖြစ်ခဲ့တဲ့ကိစ္စတွေကတလားလောက်တောင်ရှိနေပြီမဲ့ငါစိတ်တွေကမငြိမ်သေးပါလားငါပြောတာမပေါ့ဆိုရင်လည်းငါအိမ်ငါအိမ်ခံမှာဖြစ်သွားတာဆိုငါနဲ့မကင်းဘူးသူနေခဲ့တဲ့အိမ်ခံကိုတောက်ခတ်ထားတယ်ဆိုရင်ငါစိတ်တွေက၆ချားနေပါလားသူနဲ့ပတ်သက်တဲ့ပစ္စည်းတွေအားလုံးငါသူနဲ့အတူမြည်မှုပြစ်ခဲ့ရတယ်ပြစ်ခဲ့ရတယ်ဘယ်သူမှမသိတော့ပါဘူးไอ้ชินุไอ้ชินุดูแลอ่ะไอ้หนูดูมาลาเสียไม่ชื่อหรอกมิงลาบาเสียก่อนเจ้าไม่มีไม่มีเล่นอย่างนี้รู้อย่างเจ้าเลี้ยงเนี่ยรู้ดิมันเลยจ้าเจ้าดีမျိုးตาวนได้ลาไปแล้วสิဒီရောက်တော့ဘေးရင်ဆရာခွန်တာကျူဆိုတာတော်တော်နာမည်ကြီးနေတဲ့တင်ရတော့စုံစမ်းရေးနဲ့လာခဲ့တာဆရာလေကျွန်တော်ဘေးနေရာပဲရောက်ရောက်ဆရာရဲ့တင်ကိုအမြဲတမ်းစုံစမ်းနေကြာအခုတော့ကံမကုန်လို့ပြန်ဆောင်ကြပြီပေါ့ဆရာရဲ့ကျွန်တော်ဒီမှာတပတ်လောက်ကြာမယ်ထင်တယ်ဆရာရဲ့အိမ်မှာကျွန်တော်တဲလို့ရမလားဗျာဟိုကျွန်တော်ဆရာနဲ့လည်းစကားတွေအများကြီးပြောချင်းတည်ရဆရာရဲ့ရပါတယ်ဗျဒီမှာကျွန်တော်တယောက်ထဲနေတာလေတယောက်ထဲဆိုတော့အစားတောက်ကကျုံစလို့ပေါ့ဗျာနော်ရပါတယ်ဆရာရေမင်းခရောက်ကြပါဗျာကိုကြီးဟာလေဟာလောကဆင်းပြီနေတော့လမ်းတမသမျိုးဟဲ့ယောက်ျားမှာရလာမယ်ဆောင်ရဲမှာဆံမရှိလို့တာထွက်လာတာ။ဟာခေါင်းနေနောက်နေဟာ။နင်းနေမကောင်းလား။မိမမြေရှံကအနက်နေရနေနော်။ဟဲ့မထိပါလား။ဟာမဟုတ်ပါဘူးဟာ။ငါတမရလာနေလို့ပါဟာ။ဟဲ့မိမနင်းအဲ့ဒါအလုပ်လာလုပ်တယ်။ customer အားနာစရာကြီးဟဲ့။ငါပြောပါဦးလား။ဆံဦးရဲမှာဆံမရှိလို့ပါဆို။နင်းနေမကောင်းအင်တာဗျူးနားလိုက်เนี่ยนี่ล่ะမဟုတ်ဘူးဟာသူ့ဆန်နေကိုမိဖြူဝင်သွားငါတွေ့လိုက်တယ်ဟဲ့အဲ့ဒါဆိုသူမိဖြူချောင်တိတ်မှာပေါ့အေးဟုတ်တယ်ဟုတ်တယ်လာတော့သွားမယ်တိမတိမဘာလဲကွာမင်းတို့ရှီကနတ်သမီးတစ်ခုရနေဘာလဲမင်းတို့ကကြီးကြလိုက်တာရှင်ကျမရှေ့ကိုမေးကြရှိလို့ရှင်ဘာမင်းတို့လဲမင်းကရှေ့အိမ်ထဲကိုကျမတငယ်ချင်းမိဖြူဝင်သွားကျမတွေ့လိုက်တယ်မိဖြူဟုတ်တယ်ဟုတ်တယ်မိဖြူကိုပုံမှာလဲဘာလာပြောနေမင်းတို့လိုမမိုင်းနေငါတစ်ခါမှမပတ်သက်ဘူးရှုပ်ရှုပ်ကြည့်ရလာမလို့နေဘာလို့လဲမသိဘူးကွာဒါလေးမင်းညောတော့ပါလေးအဲ့လိုက်ကြီးကျယ်နေရသူ့ကြောင့်ရှိလို့ဖြစ်မှာပေါ့ဟာထားလိုက်ပါငါတို့ဒီနေ့ဆံမိုးရပြီငါတငယ်ချင်းနေဈေးဥပောက်ပါစေနော်ဖေးရစနေပြပါစေတတာဘာလဲဟာလက်ပိတ်ရကြတယ်ဟဲ့ငါတို့ဒီနေ့အချုပ်တွေနဲ့ပဲတွေ့နေတယ်ไผ่สาโลญาติษาถั่วอยู่ป่ะสู้อกุตุเนี่ยล่ะโตนี่ป่ะดิญาติรอหีตอกไผ่หมอกไปญาติรอมาเนี่ยดูมาเลยไผ่ก็เลยซาล่ะเสียอ่ะซาล่ะมีผิวมีผิวสู้อ่ะThank you.
ไอ้นี่อ่ะซะပြီးတော့နေဝင်ပြီဆိုတာ ਨੇ ไอ้កောင်မလေးရဲ့ဝိညာဉ်อ่ะကျွန်တော်ရဲ့ခန္ဓာကိုယ်လည်းဝင်ပြီးပူရတာပဲကျွန်တော်ရဲ့စိတ်တွေကိုလည်းကျွန်တော်မထိန်နိုင်ခဲ့ဘူးသူ့ရဲ့နေစဉ်ပြုလုပ်နေကြတာအတိုင်းမိတ်ကပ်တွေပြင်ပြီးပြစ်ဒဏ်အလုပ်တွေကိုကျွန်တော်အရှက်မရှိလိုက်လုပ်နေခဲ့မိတယ်မိရှူကိုဆရာလည်းနဲ့တတ်တာမဟုတ်တော့လူတတ်မှုမမြောက်ဘူးဒါပေမဲ့ဆရာအကြောက်လူပြီးတော့အလောင်းအောင်ဖြောက်လိုက်တာဆိုတော့အလောင်းဖြောက်ပြန်မှုကမြောက်တာပေါ့ဗျာဆရာတရားဝင်ရပေးတဲ့ဖြစ်တယ်အောင်ခံယူလိုက်ပါဆရာကျွန်တော်အတတ်နိုင်ဆုံးကူညီပေးပါတောင်းဝန်ရှိရတယ်ဆက်လုပ်ပါကြတာလူဘွားပဲမွေးကလေးကမအေးချမ်းကလေးငါဘွားအခုလိုမျိုးဖခင်ရဲ့သားတော်ဖြစ်ခံယူလိုက်တော့မှပဲအေးချမ်းသွားတော့တယ်